အားလုံးပဲမင်္ဂလာပါ Natural Handmade Soap မြန်မာ page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်မကဖရဲသီး collagen ဆက်ပြာကိုပြုလုပ်ပေးသွားမှာဖြစ်ပါတယ်အယောင်တွေကိုလုံးဝထည့်ပြီးတော့အသုံးမပြုပါဘူးတဘာဝအတိုင်းရတဲ့အယောင်ကိုပဲကျွန်မတို့ဒီနေ့မှာအသုံးပြုသွားမှာဖြစ်ပါတယ်အခုဗီဒီယိုတွေကနီးကတော့စီတွေကိုအဓိကအခြေခံပြီးပြုလုပ်တဲ့တဘာဝ composite CP နီးဖြစ်ပါတယ်ဒါကတော့ကျွန်မအသုံးပြုမဲ့ collagen ဖြစ်ပါတယ်အရင်ဦးဆုံးအနေနဲ့ကျမတို့အေးခံထားတဲ့ဖရဲသီးအရည်တွေကိုကျမတို့ဆိုဒီယမ်ဟိုက်ဒရော့ဆိုက်နဲ့ရောပြီးတော့ဖြောပေးရမှာဖြစ်ပါတယ်ဖြည်းဖြည်းချင်းလောင်းထည့်ပါဆိုဒီယမ်ဟိုက်ဒရော့ဆိုက်ကိုမြန်မာပြည်မှာတချို့က caustic soda လို့လည်းခေါ်ကြပါတယ်ဒါကိုကျမတို့ဖြည်းဖြည်းချင်းလောင်းထည့်ပါမယ်သူကိုကျမတို့ဖရဲသည့်အရည်ထဲကိုတသားတဲ့ကြားတဲ့အထိတေချာစွာဖြောပေးရမှာဖြစ်ပါတယ်ဗီဒီယိုထဲမှာမြင်နေတာကတော့ကျမကဗီဒီယိုတွေအရန်ရှည်သွားမှာဆိုတဲ့အတွက်ကြောင့်မလို့အမြန်နှုံးနဲ့ပြုလုပ်ထားတာဖြစ်ပါတယ်ဒီဆက်ပြာကကျမအရင်တစ်ခေါက်ကလည်းလုပ်ပြပူပါတယ်အရန်သုံးလို့ကောင်းတဲ့အတွက်ကြောင့်မလို့ဒီတစ်ခေါက်မှာကျမကအရင်ကတစ်ခေါက်ထပ်ပို့ပြီးတော့အချိုးတွေကိုပို့သုံးထားပါတယ်ဆက်ပြာများများလေးလုပ်ထားတာပေါ့နော်ကျမအတွက်ရဲ့ပြီးတော့ skin care လာဝယ်တဲ့သူတွေအတွက်ကိုကျမကလက်ဆောင်ပေးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီတစ်ခေါက်မှာကျမကပို့ပြီးတော့လုပ်ထားတာဖြစ်ပါတယ်ပြီးတော့ရင်ကျမတို့အချိုးထဲမှာပါတဲ့စီတွေအားလုံးကိုချိန်လိုက်ပါမယ်ဘက်တာတွေကိုတော့ကျမတို့ကမိုက်ခရိုဝဲဗ်ဖြစ်ဖြစ်ဒါမှမဟုတ်ရေနှစင်းခံပြီးတော့လဲသွားပြီးတော့ဖြော်ထားလို့ရပါတယ်ကျမကတော့ဒီမှာအလွယ်နီးနဲ့ပဲမိုက်ခရိုဝဲဗ်ထဲမှာသွားပြီးတော့ဘက်တာတွေကိုဖြော်လိုက်ပါတယ်ဘက်တာတွေကပုံမှန်ဆိုရင်အခဲတွေဖြစ်နေပါတယ်အဲ့ဒါတွေကိုကျမတို့မိုက်ခရိုဝဲဗ်ထဲမှာ2မိနစ်ခန့်လောက်သွားပြီးတော့ဖြော်လိုက်ပါတယ်ပြီးသွားတဲ့အခါမှာတော့ကျမတို့ collagen ဖြော်ပါမယ် collagen ဖြော်ဖို့အတွက်ကျမတို့ DI water ကိုအသုံးပြုမှာဖြစ်ပါတယ် DI water ကတော့ပေါင်းခံရည်လို့လည်းခေါ်ကြတယ်เนาะအဲ့ဒါကိုကျမတို့ချိန်ပြီးသွားရင် collagen အမှုတ်ထည့်ပါမယ်အချိုးတွေကိုဗီဒီယိုရဲ့ပထမပိုင်းမှာပြထားလို့အဲ့မှာသွားကြည့်လို့ရပါတယ်ရှင်ပြီးရင် collagen အမှုတ်တွေထည့်ပါမယ် collagen အမှုတ်ကိုကျမတို့ရေထဲမှာဖြော်တဲ့အခါမှာသူ့ကိုပျော်သွားတဲ့အထိဖြော်ပေးရမှာဖြစ်ပါတယ်။ collagen အမှုတ်တွေရေထဲမှာပျော်ပြီးဆိုရင်ရေကအကြည်ရောင်ဘက်ကိုပြောင်းလာပါမယ်။ရေကဖြူနေသေးရင်ဒါက collagen မုတ်တွေကရေထဲမှာမပျော်သေးတာဖြစ်ပါတယ်။ဆိုတဲ့အတွက်ကြောင့်မလို့ collagen မုတ်ကိုရေထဲကိုပျော်တဲ့အထိလောင်းပြီးမှပဲကျမတို့ဆက်ပြာထဲမှာပြန်ရောဖို့အကြံပေးချင်ပါတယ်။ဒါမှဆက်ပြာသားတွေညီလေးရမှာဖြစ်ပါတယ်။ဒါတွေကိုကျမတို့တေချာအောင်ဖြော်လိုက်ပါမယ်ပြီးသွားတဲ့အခါမှာကျမတို့အပူပေးပြီးတော့ဖြော်ထားတဲ့ဘက်တာတွေကိုစီတွေထဲကိုလောင်းထည့်လိုက်ပါမယ်ဒါတွေကိုအနည်းငယ်မွေပြီးသွားတဲ့အခါမှာတော့ကျမတို့နောက်တစ်ဆင့်အနေနဲ့ဆက်ပြသားရောပါတော့မယ်စီနဲ့ NaOH အရည်ကိုကျမတို့ line water တွေကိုဒီထဲကိုလောင်းထည့်လိုက်ပါမယ်ဖရဲသီးနဲ့ဆိုဒီယမ်ဟိုက်ဒရော့ဆိုက်ရောထားတဲ့အရည်ကိုကျမတို့ line water လို့ခေါ်ပါတယ်အဲ့ဒါကိုရောပြီးတော့ကျမတို့ stick blender နဲ့9မိနစ်ခန့်လောက်ကြိတ်ပါမယ်ဒီညမှာ blender စီရင်ဆက်ပြသားကိုပို့ပြီးတော့လှစေပါတယ်အကယ်၍ blender မရှိတဲ့သူတွေဆိုရင်ကြက်ဥခောက်တန်နဲ့မွေပေးလဲရပါတယ်ဒါပေမဲ့မွေတဲ့အခါကျရင်အချိန်နည်းနည်းတော့ကြာတာပေါ့နော်ဆက်ပြသားတွေတရားတွေကြာဖို့အတွက်ဆိုရင်blender နဲ့ဆိုရင်ကျမတို့က9မိနစ်လောက်ဆိုရင်လုံလောက်ပါပြီဆက်ပြသားဒီလိုအနေထားမှာဆိုလို့ရှိရင်ကျမတို့ဆက်ပြသားတွေကလှနေပါပြီပထမတစ်ခုအနေနဲ့ကကျမကအနံ့ရောအယောင်ရောလုံးဝမသုံးပါဘူးကျမကိုယ်တိုင်သုံးမှုအတွက်ကြောင့်မလို့ကျမကအနံ့မထည့်တော့ဘူးပေါ့နော်တခြားလူတွေပြန်သုံးမှုအတွက်ဆိုရင်တော့ကျမက essential oil အနံ့ထည့်ပေးမှာဖြစ်ပါတယ်ကျမအတွက်ပဲဆိုတော့လေအနံ့မပါလိုက်ကိစ္စမရှိပါဘူးကျမဒီတိုင်းသုံးလဲအဆင်ပြေတာမလို့ပါဆိုတော့ကျမတို့ဒီတစ်ခေါက်မှာလေကျမကဒီလို၄တောက်မိုးလေးတွေနဲ့လည်းအသုံးပြုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျမ၄တောက်မိုးတွေထဲမှာလည်းလောင်းထည့်ထားပါတယ်ပြီးတော့ရင်ကျမလက်ဆောင်ပေးမဲ့သူတွေအတွက်ကိုကျမက
ဒီနေ့မှာကျမက lemon essential oil ပေါ့နော် orange essential oil ကိုအသုံးပြုပြီးထားတာဖြစ်ပါတယ်ဒါတွေကိုတသားတဲ့ကြအောင်မွေပြီးသွားတဲ့အခါမှာကျမတို့မိုးလေးကိုလောင်းထည့်လိုက်ပါမယ်ဒါကတော့ပထမတစ်ခေါက်မှာလောင်းထားတဲ့မိုးလေးပါဒါကိုကျမကအပေါ်ကနေပြီးတော့အနည်းငယ်ပုံဖော်လိုက်မှာဖြစ်ပါတယ်ပုံမဖော်ရှင်တဲ့သူတွေဆိုရင်ဒီအတိုင်းလဲထားလို့ရပါတယ်ကျမကဒီလိုလေးအတွန်းလေးတွေပါတာပိုကြိုက်တဲ့အတွက်ကြောင့်မလို့ကျမကဆွန်းလေးနဲ့ဒီလိုလေးလိုက်လုပ်ပေးလိုက်တာဖြစ်ပါတယ်ပြီးသွားတဲ့အခါမှာတော့သူ့ကိုအပြင်မှာ24နာရီကနေပြီးတော့36နာရီထားပြီးသွားတဲ့အခါဆိုရင်ကျမတို့မိုးတွေကထုတ်ပြီးတော့၄ဘက်ခန့်လောက်ကြာတဲ့အခါမှာအသုံးပြုနိုင်ပါပြီအားလုံးပဲအခုလိုဘူးရရရှိစေတဲ့ကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြိုက်နေတက်ခဲ့မယ်ကျမရဲ့ဗီဒီယိုဖိုင်လေးတွေကတကယ်ချင်းတို့အတွက်ဘူးရရခဲ့မယ်ဆိုရင်ကျမရဲ့ Facebook page ထဲမှာ like and share follow လေးလုပ်ထားပေးပြီးတော့ YouTube ထဲမှာဆိုရင်တော့ subscribe နဲ့ခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့နဲ့နော်အဲ့လိုလေးတွေလောက်ထားပေးခြင်းအားဖြင့်ကျမအသစ်တင်တဲ့ဗီဒီယိုတွေကိုတကယ်ချင်းတို့ကအလွယ်တကူရှာဖွေနိုင်မှာဖြစ်ပြီးတော့ဗီဒီယိုအသစ်တွေတင်တဲ့အခါတိုင်းမှာလည်းအချက်ပြပေးသွားနိုင်မှာဖြစ်ပါတယ်ရှင်နောက်တစ်ခုအနေနဲ့ကျမဗီဒီယိုထဲမှာအသုံးပြုသွားတဲ့ကုန်ကျန်းပစ္စည်းတွေကိုမှာယူချင်တယ်ဆိုရင်ကျမရဲ့မြန်မာပြည်က ကိုယ်စားလှယ်တွေစီမှာမှာယူအားပေးနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာတွေ့ကြပါမယ်ဘိုင်ဘိုင်